စုစုပေါင်းယောဂပိုးတွေ့ရှိသူ42ဦးထိရှိနေတဲ့အင်းစိန်မြို့နယ်ဟာမြန်မာနိုင်ငံတနိုင်ငံလုံးမှာ COVID-19 ယောဂပိုးတွေ့ရှိသူအများဆုံးဖြစ်နေပါတယ်။ယောဂပိုး positive 19ဦးနေထိုင်တဲ့အင်းစိန်မြို့နယ်ဂျိုကုန်းနောက်ရက်ကွက်ခွဲကျန်နှစ်လမ်းနဲ့နှီးဆက်တဲ့ခွဲကျန်တလမ်းယောဂပိုး positive 3ဦးနေထိုင်တဲ့အင်းစိန်မြို့နယ်မြို့သစ်ရက်ကွက်ကာကြီး၅လမ်းအပါအဝင်နှီးဆက်ရလမ်းတွေဖြစ်တဲ့ကာကြီး၄လမ်းနဲ့ကာကြီး၆လမ်းတွေမှာမိသက်တပ်ဖွဲ့ဝင်တွေနဲ့တာဝန်ရှိသူတွေစုပေါင်းပြီးမနေ့ကပိုးသက်ဆေးဖြန်းနာတွေပြုလုပ်ခဲ့ကြပါတယ်။အင်းစိန်ကတော့ကျွန်တော်တို့ကဆပြီးတော့ပိုးဆတွေ့တဲ့ case number 3တွေကကျွန်တော်တို့ကအင်တိုက်အားတိုက်လုပ်ခဲ့ကြတာပါပဲ။လုပ်ခဲ့တော့အခုဆိုရင်တဖြည်းဖြည်းနဲ့အခု42ယောက်လောက်ဖြစ်လာပြီပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဘက်ကတော့နိုင်နိုင်နည်းနည်းနဲ့လှုပ်ထားနိုင်ပါတယ်။ဒီများလာတဲ့သူတွေကလည်းပဲတကယ်တမ်းကျတော့contact person တွေကပဲဖြစ်တာပါအားလုံးကတော့တစုတစည်းတည်းတွေ့တဲ့နေရာတွေကနေပြီးတော့အာဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့နေရာတွေကလည်းကျွန်တော်ကြိုပြီးတဲ့တယောက်လောက်စတွေ့တဲ့ဟိုကလော့ဒေါင်းချတဲ့အလုပ်တွေကျွန်တော်တို့ကလုပ်ထားနိုင်တယ်သူနဲ့ဆက်ဆက်တဲ့ contact person တွေပေါ့ primary secondary man ဒီသမားတွေကိုကျွန်တော်ကရှာဖွေထားနိုင်တဲ့အခါကြောင့်ဒါကြောင့်လူတွေကိုများများကျွန်တော်တို့ကပေါ်ထုတ်နိုင်တဲ့အခုလိုများနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အင်းစိန်နေတာလှုပ်ရှားရှိတဲ့လုပ်တွေကတော့အချိန်နဲ့တပြင်းညီလှုပ်လျက်ရှိပါတယ်ကျမကြီးနဲ့အာကစားဝန်ကြီးဌာနရဲ့စီမံချက်နဲ့ရန်ကုန်တိုင်းအင်းစိန်မြို့နယ်တွေကအဓိကရက်ွက်ကြီး၄ခုမှရှိတဲ့အိမ်တောင်စုပေါင်း18,000ကျော်ကိုကျမကြီးစစ်ဆေးမှုတွေမေလ6ရက်ကလှုပ်ဆောင်ခဲ့ပါသေးတယ်။ဒီပိုးသက်ဆေးဖြန့်တဲ့လုပ်ငန်းမှာမိသက်တပ်ဖွဲ့ဝင်အင်းအား40ကျော်နဲ့ပရဟိတသင်းတွေစုပေါင်းပြီးဆေးဖြန့်ခဲ့ကြတာပါ။ဒီကာလမှာတော့ကျွန်တော်တပ်ဖွဲ့ဝင်တွေရဲ့ဘေးကင်းလုံခြုံမှုအတွက်လည်းကျွန်တော်တို့ကစခန်းနေမှာဆိုလို့ရှိရင်ကျွန်တော်တို့ကတပ်ဖွဲ့ဝင်တွေဒါဒီအချိန်မဲ့အခုဆေးဖြန့်တဲ့အချိန်မဲ့ကျွန်တော်တို့ပြည်ပြည်ဝစ်ပြီးတော့ပြင်ထွက်ကြရတာ။ဆိုကျန်တဲ့ချိန်ကျွန်တော်တပ်ဖွဲ့ဝင်တွေဘယ်မှလည်းပြေးလို့သွားလို့မရပါဘူး။ကျွန်တော်တို့မိသားတပ်ဖွဲ့ဌာနချုပ်ဆိုလို့ရှိရင်လည်းကျွန်တော်ဒီကွန်ပေါင်းထဲမှာပဲအကုန်လုံးနေထားရပြီးတော့မှတပ်ဖွဲ့ဝင်မိသားစုအားလုံးကိုလည်းလိုအပ်တဲ့အရေးခါတွေပေးပြီးတော့မှကျွန်တော်တို့ကတက်နိုင်တဲ့လောက်အပြင်မသွားဖို့ကျွန်တော်ကန့်တက်ပြီးတော့မှလိုအပ်တဲ့စေဝါတွေနဲ့ဆေးဖြန့်တာတွေရောပါတော့အခုကျွန်တော်တို့တပ်ဖွဲ့အနေနဲ့ပြင်ဆင်ထားပါတယ်။ဒီကတော့ကျွန်တော်တို့တပ်ဖွဲ့ဝင်တွေကလူမှုရဲ့ဒုက္ခတွေကိုကယ်ဆယ်ဖို့ပြင်ဆင်ထားတဲ့တပ်ဖွဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်တိုင်ဘေးဒုက္ခတွေမဖြစ်အောင်လို့ကျွန်တော်တို့တက်တိုင်ကိုကြိုးစားဆောင်နေပါတယ်ခင်ဗျ။ကျမကြီးနဲ့အာကစားဝန်ကြီးဌာနရဲ့မေလ၈ရက်ည၁၀နာရီထုတ်ပြန်ချက်တွေအထိမြန်မာနိုင်ငံမှာပိုးတွေ့သူစုစုပေါင်း189ယောက်ရှိနေပြီဖြစ်ပါတယ်။